အခုနေ့2025ခုနှစ်အတွင်းမှာပြီးခဲ့တဲ့9ရက်တာကာလအတွင်းကထက်စိုက်ပါရာဇဝတ်မှုအများဆုံးဖြစ်ပွားခဲ့တယ်လို့သိရပါတယ်။သတင်းပြည်သူကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံမှာ2025ခုနှစ်ကစပြီးနေပြည်တော်မူခွင့်ဌာနဆိုပြီးစတင်ပေါ်ပေါက်လာခဲ့တာဖြစ်ပါတယ်။2025ခုနှစ်အခုအချိန်ထိငါးနှစ်တာကာလအတွင်းမှာဌာနကထင်မြင်ယူဆချက်ပေးခဲ့တဲ့ပြည်မှုပေါင်း400ကျော်ရှိခဲ့ပြီလေဖြစ်ပါတယ
ဲ့ပြီးခဲ့တဲ့2019ခုနှစ်ကစတင်ပြီး66ခန်းငယ်နဲ့တက်ဆိုင်တဲ့ငွေကြေးလိမ်လည်မှုစတဲ့အမှုတွေပါဖြစ်ပွားလာပြီးဖြစ်တယ်လို့လည်းမြန်မာနိုင်ငံရဲတပ်ဖွဲ့နည်းပညာမှုကင်းဌာနဌာနမှူးရဲမှုကြီးညွန့်ဝင်ကပြောပါတယ်ခုနတပြားကဘီဖြစ်တဲ့ပြစ်မှု4000ကျော်ကကျွန်တော်စိုက်ဖာပြစ်မှုကြီးပဲမဟုတ်ပါဘူးဒီနှစ်လိုက်ဖြစ်ပွားခဲ့တဲ့စိုက်ဖာပြစ်မှုအရေအတွက်တွေကိုကျွန်တော်အနည်းငယ်အချင်းချင်းတင်ပြရရင်2015မှာတော့ကျွန်တော်တို့အမှု20ကျော်ပဲရှိပါတယ်2016မှာ220ရာခိုင်နှုန်းကိုရောက်သွားပါတယ်2019ခုနှစ်မှာတော့အမှုပေါင်း320ကျော် 2018 မှာ320ကျော် 2019 မှာအမှုပေါင်း380ကျော် 2020 မှာကနေယနေ့အထိကျွန်တော်အမှုပေါင်း950ကျော်ဖြစ်ပွားခဲ့ပါအဲ့တော့ဒီနေရာမှာ2015နဲ့2018ခုနှစ်တည်းဖြစ်ပွားခဲ့တဲ့အမှု980ကျော်ဟာဆက်သွယ်ဥပဒေပုံမှန်66ဂါကြီးနဲ့ထင်မြင်ဆက်ချက်ပေးရတဲ့ပြစ်မှုတွေဖြစ်ပါတယ်။2019-20မှာတော့ဆက်သွယ်ဥပဒေပုံမှန်66ဂန်းငယ်နဲ့ထင်မြင်ဆက်ချက်ပေးရတဲ့အမှုက260နဲ့230ကျော်တိတိုးလာပါတယ်။2009နဲ့2020ပေါင်းဆိုလို့ရှိရင်အမှုပေါင်း1000ကျော်ထင်မြင်ဆက်ချက်ပေးခဲ့ရပါတယ်။မြန်မာနိုင်ငံမှာ2015ခုနှစ်ကစတင်ပြီးအင်တာနက်သုံးစွဲမှုကတဟုန်တိုးတိုးတက်လာတာဖြစ်ပါတယ်။စမတ်ဖုန်းပေါ်မှာအင်တာနက်သုံးစွဲလာနိုင်တာနဲ့အမျှအင်တာနက်သုံးစွဲသူတွေများပြားလာတာလည်းဖြစ်ပါတယ်။ဒါပေမဲ့အင်တာနက်သုံးစွဲသူတွေအနေနဲ့စိုက်ဘာလုံခြုံရေးနဲ့ပတ်သက်ပြီးသိပညာနည်းပါးတာတွေကြောင့်အခုလိုစိုက်ဘာရာဇဝဲမှုတွေတိုးပွားလာကြတာဖြစ်တယ်လို့လည်းပြောပါတယ်။ပြီးခဲ့တဲ့9ရက်တာကာလအတွင်းမှာထင်မြင်ယူဆချက်ပေးခဲ့တဲ့ပြစ်မှုပေါင်း4000ကျော်မှာဖုန်းနဲ့ပတ်သက်ပြီးကျုံးလွန်တဲ့လူသတ်မှုမတည်းမှုလူကုန်ကူးမှုစတာတွေလည်းပါဝင်နေတယ်လို့ရဲမှုကြီးညွှန်ဝင်ကပြောပါတယ်။ကျွန်တော်တို့ဒီစိုက်ဘာရဲ့လုပ်ငန်းတာဝန်ကြီးကျွန်တော်တို့ကဒီတရားရုံးကိုတရားစွဲတင်ပေးဖို့အတွက်ကိုထင်မြင်ဆချက်ကျွန်တော်တို့ဟိုပေးတဲ့လုပ်ငန်းပဲလုပ်ပါတယ်။ကျွန်တော်တို့ကဒီထင်မြင်ဆချက်ဒီရက်စော်နိုးဟာတရားစီပတ်ပါတယ်ဒါဒီမှားပါတယ်ဒါဒီဖြစ်သည်ဒါဒီမဖြစ်ဘူးဒါကိုရက်စော်နိုးကျွန်တော်တို့ကဥပဒေပေးပါတယ်ထင်မြင်ဆချက်ပေးပါတယ်ဇဝေးဇဝါလည်းကျွန်တော်တို့ကမပေးပါဘူးတိတ်ပန်နေကြပဲကျွန်တော်တို့ကအဖြေထုတ်ပေးပါတယ်ဒါကိုတွေးရှိပါတယ်ဒါကိုမတွေးရှိပါဘူးဒါကိုဒါဒီမှန်တယ်ဒါမှားတယ်ကျွန်တော်ဒါကိုပဲအဖြေပေးပါတယ်ဒါကိုတော့ဆက်ပြီးတော့တရားရုံးကိုကဲယူအောင်လုပ်ပါတယ်အဲ့တော့တရားသူကြီးရဲ့အဆုံးအဖြတ်တရားသူကြီးရဲ့ဒီဟိုဘက်မှာလုံပိုင်ခွင့်အပေါ်မှာသူ့ရဲ့ဒီလုံဆောင်နိုင်ခွင့်အာဏာပေါ်မှာဒါဒီဖြစ်နိုင်တယ်မဖြစ်နိုင်ဘူးဆိုတဲ့အပေါ်မှာသွားပါတယ်2015ကနေ2018ခုနှစ်အထိကိုအမှုပေါင်း980ကျော်အထိရရှိခဲ့ပေမဲ့2019ကနေ2020ခုနှစ်အတွင်းမှာအမှုပေါင်း1000ကျော်ဖြစ်ပွားခဲ့တယ်လို့လည်းသိရပါပါတယ်ခင်ဗျာကျွန်တော်အသက်ရှင်ထုံးပါ